啊，顾明来外先，好，我化妆来外个，好，打开门咯。你来个，来个，来。等。给吧，啊 ，video 里记不要给骗你哦，啊，没有，没有的。你这思路呀？没有你们嘞。โอเคป่ะกูถ้าอคูส่งเนาะจะเป็นสตาร์มาป่ะเนาะปาวินชินปลายนี่ถ้าแกไม่ဝင်เนี่ยวิดีโอไฟล์นี่ก็เลยจิบิบิรู้ขึ้นมาเลยเออกูอนิเนี่ยก็บลูตบอยาเลยอายะจินเนี่ยมุชื่ออ่ะล่ะไม่ชื่อหรอป่ะถูกเนี่ยไอ้ชื่อหรอป่ะพี่ก็เลยตลอดเลย조사ท่าจ๋าเลยป่ะเนาะตรุพี่ก็ไอ้ตะตะเนี่ยสิเนี่ยหลูนี่ปูมาเลยโอเคครับมาเราเนี่ยเน็ตถั่วบีกะจ๋าเลยสรุปวาทนาชินนี่ตลอดมาว่ะครับเนี่ยเอ้ามาเลยอายายป่ะเนาะปုံสันเมียวๆป่ะเว้ยโหป่ะรอบต่อคือจ๋าเราเลยโหယောက်ျားလေးကနေမင်းလေးလိုကတဲ့ဟုတ်အားမျိုးပေါ့နော်အဲ့အမျိုးလေးထဲ့ဝင်ပြီးကပြီးဖြောပြထားတယ်တွေ့ထားတယ်အထူးဆန်းပေါ့နော်အဲ့အထူးဆန်းကလည်းကျွန်တော်တို့အမတ်ပေးစင်းမြင့်နဲ့ကန့်ကြီးဟောကျွန်တော်တို့ဟိုဒါဘောအလုံးတိုင်းမင်းရပါအောင်မယ်ဟုတ်ကဲ့ဟုတ်ဒါလည်းဟိုဘောတီချွန်ဆန်းသင်းမှုတစ်ခုပဲလေအရင်တော့ယောက်ျားမင်းသမီးအောင်မလားအဲ့လိုပုံစံမျိုးရှိတယ်လို့ပေါ့နော်ယောက်ျားမင်းသမီးတယောက်နေနေများအမတ်ပေးစင်းမြင့်နဲ့ကန့်ကြီးမယ်ဆိုလို့ရှိရင်ဒါပါဝင်ဖို့တော့ကျွန်တော်တို့တိုင်ပင်ကြအောင်မယ်ပေါ့နော်ဟုတ်ကဲ့အဲ့အရှိတယ်ပြီးတချို့ကြတော့လေအဲ့နေရလူတွေဆိုတော့ဟိုအဝတ်စားဆင်ပြေးတဲ့လူလည်းပြေးတယ်ပေါ့နော်မပြေးတဲ့လူလည်းမပြေးဘူးပြီးတော့ makeup မှာလည်းလွတ်တာရှိတယ်အဲ့အဲ့ဒါလေးအများတွေ့ရတယ်ပေါ့နော်အဲပြီးတော့ကျွန်တော်နေရတော့ဆိုလို့ရှိရင်ဟိုပေါ့မျက်လုံးမျက်စံကစားတာတွေပေါ့နော်အဲ့ဒါတွေဒါလိုအပ်တယ်လေဟိုသူများရဲ့သချင်းဒါပထမဆုံးမှာဒီ audio ကသူများဆိုထားတာဖြစ်လိမ့်မယ်သူများဆိုတာချင်းပေါ့ like ပြီးတော့ movement လုပ်ရတဲ့ခါကျလို့ရှိရင်ဟိုပေါ့ပို့ပြီးover egg လောက်ရတယ်လို့ကျွန်တော်မြင်တယ်ဟိုဘာကိုဆူတော့မဟုတ်တာအဲ့တွေမျိုးလုံးနေနဲ့ဟန်ပြရတော့ဗျာတချို့ပါလာတယ်အဲ့လေကျွန်တော်ရွေးထားထုတ်ပြောနေတယ်မပြောတော့ဟုတ်ကဲ့ပါအခုဒါအခုဆိုတာအနေနဲ့ရဲကသူတွေလာပြိုင်ကြတာဆိုတော့ဒါပုံစံမျိုးမျိုးလေးရှိမှာပေါ့ဗျာဘလို့ပုံစံဘလို့တချင်းနေလာပြိုင်ကြတာတွေ့ရတယ်အဓိကကျွန်တော်ဗောနော်ဇမင်းသားတချင်းနေများတယ်ဇမင်းသားကျွန်တော်တို့တချင်းနေလဲပါတယ်ဟုတ်ဥပမာကျွန်တော်ဦးလီကရငှက်ကလေးများတွင်လို့ဟာမျိုးတွေဟိုဘီရောကြာကိုဟန်အီကိုဟန်စာရဟန်စာလေးအဲ့လိုပုံစံမျိုးလေးလာကပြီးဖြောပြကြတယ်ဟုတ်ကဲ့သူတို့ဒါကလည်းဟိုပေါ်ပူလာဖြစ်နေ trans တွေကိုတမန်ဒါလေးကိုယူသုံးပါမယ်လေနော်ဘာဖြစ်လို့အဲ့လိုယူသုံးတဲ့ခါမှာဘယ်လိုဖြစ်လာလဲဆိုတော့ကျွန်တော်တို့အမပေးစင်းမြင်ကပီတိဖြစ်တယ်ဟုတ်ကဲ့ဒါကိုပီတိဖြစ်တယ်ကိုသချင်းရယူသုံးတဲ့အတွက်အော်ဒါလေးကြီးနူးလိုက်တာဖြစ်ပေမဲ့ဟို performance ညာနေလို့ရှိရင်ကျွန်တော်ကပေးမှာမဟုတ်ဘူးဟုတ်အဲ့ဒါကတော့ရှိရပေါ့နော်ပြီးတော့လည်းနောက်ပြီးတော့အဲ့သချင်းယူသုံးပြီးတော့ကိုစမင်းနဲ့တူအောင်ကထားတယ်ဦးချမ်းနဲ့တူအောင်ကထားရဆိုပေမဲ့လည်းအဲ့လိုကြီးဖြစ်နေမှာတော့ cloning ဖြစ်နေလိမ့်မယ်အင်းဟုတ်ဟုတ်နော်အဲ့ဒါဆိုအဆင်မပြေဘူးနော်တပင် star star ဖြစ်ဖို့ရွေးတာဖြစ်တဲ့အတွက်ကိုပိုင် movement လေးရှိရမယ်ပေါ့ဟုတ်ကဲ့အဲ့လိုမျိုးတွေလိုအပ်ပါတယ်ဟိုတချင်းတွေယူသုံးတာသုံးလို့ရတယ်အဲပြီးတော့နောက်ကျတော့တီထွန်းစမ်းသစ်မှုကနောက်တစ်ဆင့်ဆိုပိုလောင်ကိုပေါ့ဆိုရမယ့် sense ဆိုရင်ပိုဆိုးလာပြီလေအခုဒီ movie မှာကြည့်ရတာရင်သူများတချင်းနေယူသုံးပြီးသူများဟန်မပတ်ဖို့ရည်ကြီးပါတယ်လို့ကျွန်တော်ဒါနေအားပေးစကားပြောချင်ပါတယ်ဟုတ်ကဲ့ပါအဲ့ဒါထပ်ပြီးတော့သိချင်တာတွေနဲ့ဆက်စုလိုက်မယ်ပေါ့နော်အခုကကြတာ main ကလေးအယောက်30ယောက်ျားလေးအယောက်30ရွေးရမှာဆိုတော့အခုအနေနဲ့ရောရွေးထည့်ပြီးသားသူတွေရှိပြီလားရှိတယ်ဟုတ်ပထမဆုံးပြောပြရမလားဟုတ်ပြောပြပါကျွန်တော်လေးညီမဘာခိုင်းယူလိုက်ပါလားကျွန်တော်လည်းပြောင်းနေလားပေါ့ဟုတ်ဟုတ်ပြောင်းနေတာပေါ့ကျင်းအားရလို့ပါဟုတ်ဟိုပေါ့โอ้ทําไมโอเวอร์40ปีแล้วซึ่งเดียวอะกูก็เลยจีได้คาจ้ะแล้วจีทันสนหมู่อ่ะโหบ่จนเมียเนี่ยมาไอ้ယောက်จ้าแม้มาယောက်จ้านี่เมงลีหลูกะได้หากาจุกะกว่าไม่ตู้เลยโอเคป่ะจนเราယောက်จ้าก็6รอบกูชี้ทุบอ่ะล่ะสิเมงลีก็สนเอาบลาทําไมก็ขัดอ่ะล่ะสิเออไอ้อะไรမျိုးมากวาห่องกะไหนเนี่ยสัวတကယ်ဒါเนเนသူတွေစွမ်းအင်မယ်ပေါ့ပြောရမှာပေါ့เนาะကိုကိုပဲဟန်လေးပေါ့เนาะအဲဟန်လေးရှိသလိုနောက်တစ်ခုကြတော့လဲပြောမျက်လုံးမျက်စံလေးကစားတာလေးတွေကဒါဟိုအငိမ့်နေမှာဆိုလို့ရှင်လဲအသက်ပဲလေဟုတ်ကဲ့မင်းသားတွေမှာလဲအသက်အဲမျက်လုံးကအရေးကြီးโอเคပါအဲ့ဆိုဒါဇာဂါဒင်စီးရင်းနဲ့မှာပါပြီးရောပေါ့เนาะနောက်ထပ်တဆင့်ကိုတက်မဲ့သူတွေအတွက်လဲအကူကအကြံပေးစကားလေးပြောပြပါနောက်တဆင့်ကိုတက်တဲ့ခါကျရင်နည်းနည်းတော့အရေးကြီးတယ်ပေါ့เนาะဟို performance ကောင်းနေတဲ့အရန်ကိုဆွဲဆောင်မှုရှိနေတယ်ဒါပေမဲ့လဲအတန်အားနေသွားရင်ဟုတ်ဒါလည်းပြုတ်ကြနိုင်တဲ့အရာတစ်ခုပေါ့နော်သူကအများကြီးပါတာဟုတ်ဒီအမတ်ဘေးစင်းမင်းနဲ့မှာအမျိုးစုံပါတဲ့ခါမှာဝေစားစင်ရင်မှုလည်းပါသလိုအတန်အားလည်းပါဟိုပေါ့အတန်အူကျွန်တော်တို့အတန်ဆို crash တုံးနေဟုတ်အတန်ဆင်မပြေဘူးဒါပေမဲ့အဲ့အတန်ဆင်မပြေတဲ့အရာကိုအဆင်ပြေအောင်စုံနိုင်ဖို့ကြည့်နိုင်ဖို့အဲ့လိုမျိုးလုပ်ခဲ့ပါပြင်ဆင်ခဲ့ပါဟုတ်ဖတ်ပါကောနော်ဒါအရေးကြီးတယ်ဟိုသူများတစ်ချင်းလို့လိုက်စုံနေရပေမဲ့ဟာနေအရန်ကောင်းလိုက်တာ
ပြီးရင်တကယ်ကျတော့ performance တွေကမှညံ့သွားရှိတာဗောနော်အဲ့လိုမျိုးတွေမဖြစ်ပါစေနဲ့အဲပြီးတော့ star ဖြစ်ဖို့ဥစားကတင်းစေးတစ်ခုတော့လိုအပ်တယ်ဟိုကိုပိုင်လုံနိုင်တဲ့အရာလေးတစ်ခုဗောဟိုကျွန်တော်တို့ဆိုပခုံးတွန့်လာရဲ့အဲ့လိုအဲ့လိုလုတ်ခဲ့ဦးရဲ့ဟိုဗောနော်ဦးလေးဦးချမ်းသာဆိုတော့လက်တွေပါအရန်ဒရိုလာတယ်အဲ့လိုကတာလေးဗောနော်အဲ့လိုကအဲ့လိုထူးထူးဆန်းဆန်းလေးဖြစ်နိုင်မဲ့ performance လေးကျွန်တော်ကကြည့်ချင်တယ်ကိုစတိုင်လေးကိုစတိုင်လေးနဲ့ကိုဗောနော်ဘယ်လို style ရှိတယ်မို့ဘာလို့နောက်သိနေတာလို့အဲ့လို style တခုပဲလေဒီဟိုအဲ့ကမှကျွန်တော်တွေ့ရတာဘယ်လိုဘာကွဲပြရသွားမလဲဆိုတော့ဟိုစုကအေးဒီဆွေစိတ်အမဆွေစိတ်မဟုတ်ဘူးတိုင်းစင်တွေပါပြန်ထားပြီးရတကယ် professional စင်ရှိတဲ့ကလေးလည်းပါတယ်ကျွန်တော်တို့ choice လို့မှအဲ့လိုမဟုတ်ဘူးเนาะဟုတ်ဒါကျွန်တော်သိအောင်ပြောရမှာဆိုရင်ဟာငါ तू ကတော့အရင်ကြည့်ကောင်းနေရပဲဒါပဲမဲ့လေကိုဝိုင်ဟန်မရှိမရဘယ်တော့ပဲကောက်ကလမ်းပြန်အောင်ကောင်းနေလို့ကိုဝိုင်ဟန်လေးတစ်ခုပါမှဒီ the star ဖြစ်လာနိုင်မယ်အဲ့တခုတော့ကျွန်တော်ချွင်းချက်ပြောခြင်းပါတယ်ဟိုကျွန်တော်အဲ့ဒါကိုမတူညီဟာကိုတူညီအောင်ညှိပေးရမှာဖြစ်တဲ့အတွက်သူဘောင်ဝင်တဲ့ဟာမျိုးရှိလို့ရှိရင်ကျွန်တော်တို့ကဟိုဒါပေါ်ပေါ်တင်နေမဲ့ပြောပေးမှာပါအရန်ကကောင်းလွားကြည့်လို့ကျွန်တော်ကျမကတော့စုကတိဘယ်နှစ်စိတ်ရထားတာအဲ့ဒါတော့မရဘူးလားမဟုတ်ဘူးခင်ဗျာဒါရဖို့ခင်းရင်းတယ်စတိုင်ရှိမှစတားဖြစ်မှာဆိုလို့ဆိုတော့စတိုင်လေးတခုတော့ပါလာခဲ့ပါအောင်လို့ကျွန်တော်စူးစမ်းတဲ့လူတွေကိုဒီကနေပြီးတော့နည်းနည်းဟိုဟာကျေးဇူးတင်ပါတယ်။ဟုတ်ကဲ့ပါကိုအခုလိုပြောပြီးလို့ကျေးဇူးများကြီးတင်ပါတယ်။ကျွန်တော်ကျေးဇူးတင်ပါတယ်။နောက်ဆက်တက်လာမယ့်ကလေးတွေမှာလည်းအတန်အားလိုအပ်မယ်။ဟုတ်ပြီးတော့နောက်ပြီးတော့အဝတ်အစားပြင်ဆင်ထုံးဝဲဖို့ပေါ့နော်။ဟိုအခုဆိုရင်ကျွန်တော်တို့ကင်မရာကြည့်ရတယ်။အခုလက်တွေ့ကြည့်ရမယ်ဆိုရင်မျက်တော်တွေအရင်ကြီးတက်လာတာတို့အဲ့လိုမျိုးမဟုတ်ဘဲနဲ့တကယ်တက်တက်ရဲ့ရဲ့လေးနေနေတိုင်းလေးဖြစ်အောင်ပုံစံမျိုးလေးလုပ်လာမယ်။ပြီးတော့နောက်ပြီး performance မှာပဲအဲကိုကလမ်းပြောင်းကနေအဆင်မပြေဘူးပစိုးဒီလိုတစ်ခါရမ်းသွားတဲ့ကလေးကိုပေးလိုက်တယ်ဆိုတာကလည်းဒီဟာအခုတည်းကကြိုးပြီးပြောထားတာပါနော်အဲ့တော့ကျွန်တော်တွေကန့်ကြီးအောင်ပဲလုပ်သွားမယ်ဒါကြောင့်စူးစမ်းကြပါ performance ကောင်းကောင်းနဲ့လာကြပါလို့ကျွန်တော်လေးလည်းဖိတ်ခေါ်ပါရစေခင်ဗျာပရိသတ်များရှင်ကိုတီမောင်ဆိုင်မင်းဝင်းကတော့ပြိုင်ပွဲဝင်နေအပေါ်သူ့ရဲ့အမြင်နဲ့အကြံဉာဏ်တွေကိုပြောပြသွားခဲ့ရမှာဖြစ်ပါတယ်ဒါပေမဲ့ဘသူတွေကိုရွေးချယ်ထားလဲဆိုတာကိုတော့သူကလွဲပြီးတော့ဖူးတို့ကြီးလည်းမသိနိုင်ပါဘူးပရိသတ်တွေနဲ့တူတူဖူးတို့ကြီးလည်းရှင်းခုံနေပါပြီအဲ့တော့နောက်ထပ်ဒိုင်နူကြီးမင်းကလည်းသူ့အိမ်မှာဘလို့အကဲဖြစ်နေလဲဆိုတာကိုတူသွားကြည့်လိုက်ကြရအောင်ဆမမင်္ဂလာပါသမီးဝင်လာခဲ့မယ်နော်။ဩမင်္ဂလာပါသမီးလာ။ပြိုင်ပွဲဝင်နေရဲ့ဗီဒီယိုဖိုင်တွေကြည့်နေရတဲ့နည်း။ဟုတ်တယ်သမီးဒီနေ့တနေ့လုံးပဲဆမကြည့်နေလား။ဟုတ်ကဲ့ပါအခုဒါဗီဒီယိုလေးကြည့်နေပြီဆိုတော့ပေါ့နော်။မင်းသမီးလေးတွေအပေါ်ဆမရဲ့အမြင်လေးကိုလည်းပြောပြပေးပါဦး။အခုဆမကအခွေတွေပို့လိုက်တာတော့တော်တော်ကောင်းတယ်သမီးရဲ့။ဟုတ်ကဲ့ဟုတ်။မင်းသားလေးတွေရောမင်းသမီးလေးတွေရောကလာလေးအရန်ကောင်းတာပဲတော်လဲတော်ကြပါလေဟုတ်ဒါဆိုဒါဗီဒီယိုဖိုင်တွေပေါ့နော်အာမကြည့်ခင်တော့ဟောဆရာမအနေနဲ့ဒီပြိုင်ပွဲကိုပေါ့နော်အဲ့လိုဘလိုပုံစံမျိုးလေးနေလာရောက်ရှင်ပြိုင်လိမ့်မလဲဆိုအဲ့လိုမျှော်လင့်ထားတာမျိုးတွေရောရှိလားအခုဒါကတော့ဗီဒီယိုဖိုင်ပေါ့နော်ဆရာမတို့ကြည့်တဲ့နေထားမှာသူတို့နေနောက်ထပ်ဟိုသူတို့လာကြမဲ့အစီအစဉ်လေးတွေကကြတော့ဒီအခုဆရာမကြည့်တာကြတော့ဒီအကတွေဟိုပါပေါ့နော်တီလုံးနဲ့ကလာတွေပဲများနေတာပေါ့နော်ဟုတ်ကဲ့ဆရာမဆရာမတို့လိုချင်တာကတော့ဆိုရာရောကတာရောပေါ့နော်ဟုတ်ကဲ့ဒီအငိမ့်မင်းသမီးတယောက်မှာတက်အပ်တဲ့ပညာတွေပေါ့နော်ဒီပိုးမွေးမျောခေါ်တို့ဒီလိုသူတို့ရဲ့တက်ဆွမ်းတဲ့အမှုပညာလေးတွေကိုအကုန်လုံးရှိသမျှအရေးချင်းတွေကိုဖော်ထုတ်ပြီးတော့ပြန်ရပါဟုတ်ရှောက်ကြပါလို့ဆရာမပြောချင်ပါတယ်ဘာဖြစ်လဲဆိုတော့အခုကြည့်ရတဲ့အနေထားတော့သူအကတွေပဲတန်လာများနေပါတယ်ဟုတ်နောက်ကိုယ်တိုင်ဆိုကိုယ်တိုင်ပြောတာလေးတွေဟုတ်ကဲ့ဆရာ။နောက်ဟိုအငိတ်ကလည်းဆိုလို့ရှိရင်လူရှင်တော်နဲ့မင်းသမီးနဲ့ဟုတ်အဲပြောရင်ဆန်လေးတွေအချိတ်ဆက်လေးတွေပေါ့နော်အဲ့ဒါလေးတွေဟိုနောက်ထပ်ဝင်လာကြဖို့လဲဆရာမဖိတ်ခေါ်ပါတယ်။နောက်ထပ်အဲ့လိုမျိုးသူတို့ရဲ့ပြောနိုင်ဆိုနိုင်တဲ့ပုံမူတည်ပြီးတော့ဆရာမတို့ကဒီအမှတ်ပေးရမှာလေ။ဟုတ်ကဲ့ဆရာမ။အဲ့ဒါလေးတွေပဲဆရာမလိုချင်ပါတယ်။နောက်မင်းသားလေးတွေလည်းခုနပရိကံစကားပြောပေါ့နော်။ဟုတ်ကဲ့။ပရိကံစကားပြောတဲ့အခါမှာဒီလူရှင်တော်တွေကိုမိတ်ဆက်တာဒါပရိသတ်ကိုဟိုစကားပြောတာဟုတ်ကဲ့။နောက်ကိုယ့်ရဲ့မင်းသမီးတွေကိုဘယ်လိုပြောမလဲ။ဒီကတဲ့ဆိုတဲ့နေရာမှာလေ။အကတမျိုးတည်းတည်းမဟုတ်ဘူးပြိတ္တဆောဆာမှုရှိအောင်ပေါ့နော်ဒီဟာသားလေးတွေနှောပြီးတော့ပြောတာဟုတ်ကဲ့ဒါမျိုးလေးတွေပေါ့နော်အဲ့ဒါမျိုးလေးတွေဆရာမတို့ကလူချင်းတာလေဟုတ်ကဲ့ဆရာမအဲ့တော့နောက်ထပ်ပြိုင်ကြမယ်ရှောက်ကြမယ်ကလေးတွေလည်း
နောက်ထပ်ရွေးချယ်ပြီးလို့ပြိုင်ညမဲ့ကလေးတွေဆိုလို့ရှင်လေသူတို့ရဲ့အရေးချင်းတွေရှိသမျှဆရာမခုနပြောသလိုဟုတ်ဟိုစုံငုပြောလေးတွေလည်းထည့်ပြီးတော့ပြိုင်ညပါလို့ဆရာမပြောခြင်းပါလေဟုတ်ကဲ့ဆရာမဒါအခုဆိုတာဗီဒီယိုဖိုင်တွေကြည့်ပြီးရဲ့အချိန်မှာရောဆရာမအနေနဲ့အဲ့လိုအားရကျင်းတဲ့မှုရှိရလားကိုမျောလင့်တာလည်းအဲ့လိုကွာခြားချက်တွေရောရှိလားဆရာမအားရကျင်းနေပါလေကလေးတွေကအခုကြည့်ရတဲ့အနေထားတော့အကတော့သူတို့တန်ကြတယ်လေဟုတ်ကဲ့ဆရာမအကတန်ကြတယ်တချို့ကျတော့လေဟိုကိုရင်ဆိုပြီးတော့ပို့လိုက်တဲ့အခွေလည်းရှိတယ်အဆူမပါတာလည်းရှိတာပေါ့နော်ဟုတ်ကဲ့ဆရာမတို့ကတော့ဒီအကရောအဆူရောအားပေးနေတာပြန်စီနေတာဆိုတော့လေဒီနောက်တစ်ခါသူတို့ပြန်ငွေဝင်နေရွေးခံရလို့ရှင်လေဆိုတာလေးတွေရောပြောတာလေးတွေရောကတာလေးတွေရောပေါ့နော်အဲ့လိုအဆုံပါအဆုံပေါ့နော်ပြန်ကကြပါပြီးတော့လေဆရာမတို့ကကြတော့အမှတ်ပေးဟိုကပေါ့နော်နေကြီးကပေါ့နော်နေကြီးကမှလည်းသူတို့ဘလောက်ထိဒီစီဝါနားလေတလဲဆိုတာကိုစစ်တာလေဟုတ်ကဲ့နေကြီးကမှလည်းသူတို့အနေနဲ့ပိုင်ပိုင်စီစီပြန်ပွဲဝင်ကြပါကပြပေးကြပါအဲ့ဒါလေးတော့ဆရာမတို့ပြောပြခြင်းပါလေဟုတ်ကဲ့ပါဆရာမအခုလောလောဆယ်တာဆရာမကြည့်ပြီးတလောက်ပေါ့နော်ဘယ်နှစ်ယောက်လောက်ယူထားပြီးွားပြီလဲဆရာမတို့စီမာတော့အခွေရောက်လာလိုက်ရအများကြီးလေဟုတ်ကဲ့အများကြီးပဲဆိုတော့ဆရာမတို့ဒီမှာကြည့်ထားတာတော့မင်းကလေးအယောက်30ဟုတ်ကဲ့အဲမင်းသမီးအယောက်30မင်းသားအယောက်30ပေါ့နော်စုစုပေါင်းအယောက်60လောက်ကတော့ရွေးပြီးပါပြီဟုတ်ကဲ့ပါဆရာမဒါဒီတပင်စတားပြိုင်ပွဲဆိုလို့ရှိရင်လည်းစိတ်ဝင်စားကြရပြည်သက်တွေကတော်တော်များရဲ့ပေါ့နော်အဲ့တော့နောက်ထပ်တစ်ဆင့်ပေါ့နော်ဇကာတင်မှာပါမဲ့သူတွေအတွက်ဆရာမဇကာလက်ဆောင်လေးပြောပြပါအောင်အဲနောက်ထပ်ဇကာတင်မှာပါကြမဲ့ကလေးတွေကဒီပြိုင်ပွဲဝင်ကိုတစ်ဆင့်ပြီးတစ်ဆင့်တက်သွားတဲ့အချိန်မှာအားမလျှော့ကြပါနဲ့ဆက်လက်ပြီးတော့ပြိုင်ပွဲဝင်ကြပါဒီတစ်ချိန်ပြိုင်ပွဲဝင်ပြီးနောက်တစ်ချိန်ကျရင်ငါဘလို့ပြိုင်မလဲဟုတ်เนาะဘလို့အကောင်းဆုံးဖြစ်အောင်ကပြမလဲကကြိုးကကွက်ကလေးတွေပထမတစ်ချိန်ပြိုင်တာနဲ့မတူအောင်ပေါ့เนาะကပြမယ်ဒီနေရာမှာတော့ငါဟိုဒိုင်းလူကြီးတွေရောပရိသတ်တွေရောဟိုအံ့အားသင့်စားစီမဲ့ဒီကကွက်မျိုးလေးတွေလှုပ်ပြမလဲဆိုတာလေးတွေကိုဆရာမတို့ကဟိုပြောပြခြင်းပါတယ်ပြီးတော့လေခုနလိုပေါ့ရိုးရိုးကြီးကလာမဟုတ်ဖ ೇನೆ နည်းနည်းလေးကိုပိုင်ဟန်လေးနဲ့ပေါ့နော်စိတ်ဝင်စားပြီးတော့ကိုပိုင်ဟန်လေးနဲ့ကပြကြတာမျိုးဆရာမတို့လူကျင်ပါတယ်အဲ့လိုမျိုးပြောကျင်ပါတယ်တမီးဟုတ်ကဲ့ပါဆရာမကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်တမီးဆူယောကာယောယာစီလာကြဲကြမယ်ဟေးတမီး